我不，阿龙，为了保大龙，哦，没那干不了哈，干不了的呀，再低调嘛，干不了。龙呢，我没那个积极的，不那个个细致的，大脚细，个的拖拉了。他说没那个，俺们这调太老，干了，明天不要。不就把对了？那个，说到没那么的烤鸭，我们。哦，伢子的帮毛毛介绍了我嘞，去我咱他妈的呀，没那吧，把那个卡在你的气枪嘛，平安。我不，阿龙。 没得米把的做，俺来包我们的瓜呀！俺没把钱弄了，把钱的，把钱都是没俺也，俺就那样了呗，把路呀。对呀对呀。老，带侬比到骑到牧羊，哎家都那么矮。哎呀妈的嘛，他家都。妈妈，今天俺那月三路没得交嘛，朋友。哎妈，把这本来那月三嘛，嗯，买来得几角，够呀啦。 过年我那趟，碰到有个人，妈妈，不要得呀，也对嘛，不要。哦，碰到把做俺不要得呀嘛啦，俺们的姐妹就买的完了嘛，哎，不要用完呢，不要用完呢。没了吧？忙着都不让你也把朋友。好过，都下了，没得没地方去，主要是干了，见到家了，解决呢。哎呀，还有我么？啊的，没有那些的，咱都阿哥来变干么呀？咱都吸引干了呀的。 啊，对，跟那个没脱的，谁？没事。爬楼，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 爬楼。没遇到下乡，可该把都爬个没到靠那样的啦。那高头没叫草高的泥巴，下头嘛连满的，顺来做下来没，光挨晒几下子要害。我熬夜来呀，熬夜来呀。 你得干嘛？看到的，看到的，看到的。你得干嘛？看到的。没遇到下江，该咋说了？那么多下江也没拦路，有股水打那阿贼，咋那么多的马金毛呀？哦，他妈的，没你了。啊，没了，我不得给俺忙忙平安。啊，你说什么嘞？ 没落嘞，没落嘞，这个也行啊。俺那。俺爹说怎么了嘞？我来我妹的瓜呗。没落没得，没落没得。俺爹我也没有嘞。木兰山你怎么看嘞？我也把那阿东那事来了呀的。爬楼，爬楼。 医院我没有人，他陪在爬楼上的丫头，我怕危。哈，你，这个别表我大头。下面现在没我那些的，石头我过来干嘛的？表他哪里？石头个表米表米。哎，对呀，对。阿妈嘞，嗯，对，对，下多了，地老当家那嘛了，把路那了，路没听不没那不呀。 你看，都好光干的了。今天来晚的都是今天忙着耶，这啥的呀？上帝讲嘛，不呀？哪路有？哪路？哪路？谢谢上我本来不黑，没办法，这样子的，别吃嘛，那么吃乌拉比较忙嘎嘎。啊？忙嘎嘎，要多远？没办法，要哪路在抽嘎？下面现在没有你在那干嘛了？说。 哦，俺们的咱恁妈屋盖呀，妈呗。哎，俺还没要多少？八八的话。要八的八的。俺们的俺们妈一米七幺五。没妈一靠来欧美，靠来欧美。靠阳光。哦呀，没学武。你的面孔，还能比我馒头？那找个比比，你干啥嘛？你干啥？比洋娃，比洋娃。
ရောက်ပါလေဒါကြီးနဲ့ကာရမလားဟုတ်တယ် Hello အတန်းတော့မထွက်ချင်တော့ဘူးအလွမ်းတည်သေးနေတယ်ပေါ့လေဟမ်မလေးဟမ်မရွှေဦးရဲ့ကိုတော့ဘုံနေပါနဲ့တမ်းပြီးပြန်တော့မလားမရွှေဦးရဲ့မင်းနေတဲ့ဘင်ကကြက်ထားတာကြောင်းကျမလည်းမသိဘူးကိုမျိုးရဲ့လူလည်းမမူဘူးကွာအမလေးအမလေးစောင်းလေးပုံမှန်ဘူးပြန်နေဟဲ့ကြိုက်ပါချောင်းငါနဲ့တွေ့တာကိုတော်တော်စိတ်ထိရဲ့နေတယ်ပေါ့ကြီးတောက်ချောက်ကိုငိုနေစောင်းလေးပုံမှန်မမဲဆုံးသူဆဲရနိုင်You yeah let me up on a beat Feel me on down Feel me on down ဘာကောင်းနေလားစီးရာဟာတော့ပြန်ပြီဟာတော့ပြန်ပြီတော့ပြန်ပြီဘာတော့မကောင်းနေလားစီးတဲ့ငါနဲ့ချက်လာပြော့ရော့မဲ့ဟဲ့နင်ချက်ကြတဲ့ဘူးပေါက်ထားတော့ဘေဒါမတောင်ရေးသလားကမထိုင်နိုင်ပါဘူးလားငပြဝီရဲ့เนี่ยเบียร์ายောက်ตัวเปียมีล่ะแม้ Zetto ก็โหเปียงดีเปียงเนี่ยเนาะมิ Zetto ก็เปียงมาหุบไปบาลูง่าหาอีอ่ะเปียงตัวอ่ะดาตรงไกลว้าหมูอ้าโน Zetto เปียงโลมินทมีเปียงน่ะ Zetto เปียงโลมินทมีเปียงน่ะหุบเด้อเปียอ้าโซซื้อยง่าก็แลมินทมีเปียงโลษัลลันเปียงมั้ยเปียงเลยย่องเปียงไม่เปียงเลยย่องแค่ละไม่ซ้องเลยตูมา Zetto เปียงโลมินทมีเปียงตะเร่กว่าเออไอ้ง่าแลမင်းသမီးပြောင်းလို့ဇက်လန်းပြောင်းတုတ်ကလေးရိုက်ပါလေ तू ဘာဘလို့လို့တော့တဲမတုတ်လဲလာတော့မှအေးငါကောင်းကပူးထူနေပြီအလိုလိုမှတိတ်ကြမ်းမကြီးကကောင်းတာမဟုတ်ဘူးရေနော်အဲ့တော့ဇက်ထုတ်ပြောင်းလို့ဟာလာမင်းသမီးပြောင်းရေငါလည်းမင်းသမီးပြောင်းလို့ဇက်လန်းပြန်ပြောင်းဘယ်တလိုက်ပြောင်းလဲရောင်းပြောင်းဒီဇက်လန်းပြောင်းမင်းဘလောက်ပြောင်းပြောင်းငါရိုက်လို့ရတယ်ရိုက်ပါပဲဟာဟာဒီဇယ်လန်ဒီဇယ်လန်ဘောင်းဘောင်းမီးကြွကြကုန်မယ်နော်အလဘာအလဘာအဲလေအဲလေအလဘာအဲလေအဲလေအဲလေဝမ်တာတေငါနဲ့တွေ့ရတော့ဝမ်တလပန်ငါကရမင်းနဲ့တွေ့ရတော့ဝမ်တာတေအလဘာသတ်တုံတုံရှာမရှင်နဲ့မြင့်မြတ်ရဲ့ဘောက်တော့ကတော့ဇယ်လန်ကတည်းကလေးไอ้เด็กก็งาแลติเรลิกวาตี้ยะอสังกระเดะไดกะบะละกวาไม่เดียวเถกะมาละลุกวางาเดียวเถกะลุไม่เอาดิกวาไซติยะไซติมาซุโลเนติโลเนกวางากะตวาริจูโดมากวาดาดาบาบูยาညမဂီတကိုထိန်လာခဲ့တာကိုဝမို့ရသာရှေ့တုန်းကဆရာကြီးတွေတီးတာစူတာမပါဘူးရိုင်းတာမပါဘူးပရိသတ်ကိုညင်ညင်ညောင်လေးနဲ့ကောင်းအောင်တီးပြခဲ့တာအာရသာဘာဖြစ်လဲကျွန်တော်မေးချင်လို့ရမယ်ကဲမေးပါဘာလို့ပြောစူတာနဲ့ညင်တာနဲ့ဘယ်ဟာကောင်းလဲမင်းအုံတော့မရှိမပြောနဲ့ပရိသတ်ကစားတီးတယ်စူတာနဲ့ညင်တာညင်တာကောင်းတာပေါ့ဟာสู่ดาก้องน่ะฮัลโหลตู่พญาแท้มาตองมาสู่ลามณีพญาหลุเว่ရှိတယ်ငိမ့်လာမณีพญาหลุရှိလို့လားဟောဦးမင်းအဲ့ဒါစကားကက်ပြောတာငါ့ကိုဒါဆိုမင်းငါမေးပါဦးမေးဘာမေးမကလင်းတဲ့လူကြီးဘဒူကအတိများတော့နောက်တစ်ယောက်ကလာပြန်ပြီဒါတော့လူကြီးကအတိလူကြီးကဘောဟာကလင်းကအတိများတာကွာဘာလို့တော့မြို့တောင်မဲ့ကလင်းမြို့ပဲရှိတယ်လူကြီးမြို့လို့ကြည်လာခဲ့ပြီဟောနောက်တစ်ယောက်ကလာကက်ပြန်ပြီကွာမင်းတို့ကမင်းနဲ့လို့မေးချင်ဆိုငါလည်းမေးပါဦးမေးပြင်းနာနဲ့ပြောတာဘယ်ဟာကောင်းတော့ပြောတာကောင်းတော့ဟိုရပြင်းနာကောင်းတယ်ဘာလို့လဲမြို့ထဲမှာတော့ပြင်းမနာလို့ပဲရှိတယ်ပြောပြောပွဲမျိုးအေးရှိတယ်နော်ရှိတယ်ပြောပွဲမျိုးကြီးပဲကိုစကားကိုမစင်စားမနဲ့ထားပြောတာအခုတော့ရဲခံရတာနဲတောင်နေသေးတယ်ဝမ်မို့ကျွန်တော်ပြောချင်တဲ့စာသားအဓိပ္ပာယ်လေးပရိသတ်ရှိမှမဖောက်ပါနဲ့အကောင်းပြောမလို့ဟုတ်ညီမကြီးတော့ကိုထိန်လာခဲ့တော့ဟိုရင်ချင်းခါပြဲလွန်ပြီတယ်ဗျာยะคุขาร่อบ่ะญิมาไส้ลงกะกะมอกกะมาผิดปี่บ่ะโคเจมาร่อเมียนมาไส้ลอกะเตกะมอกกะมาผิดตาหมอบูบาเรียบ่ะผิดเตยุตตุเมียนมาสกาฤบ่ะกูกะมอกกะมาผิดกုံมีกูว่าหมอชี้อ๋องเปียวเบยอะไรโหอ่า
Jodoh aku itu pada kuih deh. Kuih. Nyamaliu jodoh nyali deh. Kojara kojara. Tapi itu jodoh semi deh. Eh. Tala tala, ok dong nom lo tala. Tala. Abu zahari si deh nyamali mah. Biaru biaru. Tengah jin naik dia naik dia dah tuh bisu batu. Eh. No sejala. Ha tengah jin ni kau lah deh. Ho. Ni kau lo lah mada jidu ya bo. Ya kan tahu ni kau lah deh. Ada abu zahari juga biasa. Ada tu lo belu biasa mah lo. Nyama lumiu li, bodoh bala lumiu li. Okay. Yang ni dia nanti dia jadi hati dengan ini. Kudu tanah di biu biu lah. Oh. Biu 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 biasa sudah le taru biasa taru taru kan. Kau dah kudu yadi. Biu biu le taru kuat. Ma biu ada biu biasa le cusa no cusa. Kau dah kudu yadi. Yadi. Biu biu. Kau macam. Cenol lah. Yo kau tengok. Biasa biasa. Kamiya kudu tanah di biu biu lah. Cenol biu biu awi kuat muiya. Taru biasa taru taru. Nengalah si dah ada. Yo kau main lagi. Kamiya. Kudu dana di biu biu lah. Oh, jangan mah biu ada ubi. Cusa no, cusa, cusa. Cusa biru le cusa. Yo, kau ini bani. Ya, ya. Mesti dia ubi lah. Mesti dia ubi lagi, mesti dia ubi lagi. Oh, cusa no, cusa. Mesti dah betul a cusa kan lu pi mana kami alaga. Wah mau. Ya. Malu mana? Perita ku, ha? Akong biu ni dah, mian lada pau ni dah. Kek amiru maru. Cenong kalau sayu sayu tipia melu cenong zaga adai, kuki kita cene siro anda cene kuaca bung ni nenek cenong siapa madu, siapa letu peliti kepia menoga madu ye, sen, tada mama, nama iya le, apa le tu, tuan soleh bi na beu, ini, siapa mai telai doa sema bi do, halo lo, madu ne, ah, mabi do, madu, ah, mumu minu a minu odui ne minu mabio ne, mai, sen, acit cene tepung lo subia lo ya malah. Siapa ni? Kau yang beru maru. Acit tak cing lihat bau. Nara di dama. Acit tak cing ya tiru nara dia. Acit tak niaga. Malu mana? Beri dasi mi, jangan aja. Malu awal, malu. Jangan aja lo. Jangan amau. Tapi lo. Siang tuan. Ha. Tuh, ngah mi malu gua dah siang. Malu gua mi lah. Kau juga siang dah deh. Oh dah. Siang dah deh, lu tu tak ada sih nak. Malu nak, malu nak, malu deh, malu deh. Malu deh lo. Ah. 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 ลูกบ้านเนี่ยยอมมาเลยสูงมากกูจะขาดเลยว่ามึงเนี่ยไม่ได้มีว่ามึงเนี่ยไม่ได้มีเนี่ยยากันเลยพ่อพ่อถ้าแกกูยอมเนี่ยยอมอะไรล่ะฮะถ้าแกยอมนะมันรู้เนี่ยไม่ดูมาเนี่ยงานเนี่ยจะรู้มาพี่เนี่ยมาอู่เนี่ยไม่ใช่ยอมมาแล้วเนาะแกยอมเนี่ยมาอู่อะไรล่ะแกกูว่ามึงกูก็จะได้กูว่ากูว่ามึงมาเลยจะโน้มมาถ้าแกยอมอยู่ไม่เอามาแล้วยอมแล้วรู้ไงเดี๋ยวจะโน้มมาแล้วที่ยอมเนี่ยสุดที่จะโน้มถอดปูยอมเน
doi kado da. Ato kado lai da. Xiaomi ya tua tua da. Kau lihat lihat yang mah ini yang dia dia ke. Oh, ayam kau yang mana? Ayam itu yang mana bau gua? Yang lain yang ane cium ni dah datang dua lau dah. Lain siapa ni lah mian? Tengok, tengok Xiaomi tadi yang na. Xiaomi tadi, tadi yang na. Ha, alam ni mah main luar saja na. Beri dia, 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 ไม่比得这么露片呢？哎，他牛妈买牛肉啥子呢？我咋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 我
ဒီမျိုးသူကထူးကောင်းကောင်းနဲ့ထူးနေတာအဟုတ်မှတ်လို့ရဟောမို့မင်းတို့ကငါတချင်ကိုလိုက်လိုက်မဖြတ်နဲ့ဟုတ်တချင်မပီးသေးဘူးကတော့ကရောင်းတော့လားမတော်ရှင်းအမိုက်ဆောနာအမဆိုးတော့တဲ့တချင်ပရိသတ်ကိုခြေသူရှင်တို့ကိုနားလေအောင်ပြောသားမှာဘာတချင်တော့ချစ်သမ्याကိုပါတစ္ဆာတိုင်းပတ်ပြုချစ်တို့ကအချင်းနဲ့ပတ်သက်ရင်ဒီလိုဆိုခဲ့ကြတာအမိုက်ရှင်းတခေါက်လုံးပြန်ဆိုပေးသားမှာတခေါက်လုံးဟဲ